အမှန်တကယ်တော့2025ရည်မှန်းချက်ပေါ့ကျွန်တော်2025မှာကျွန်တော်တို့တန်းချင်း၄တန်းပို့မယ်သူကျွန်တော်တို့ကတားဂက်ထားတယ်နှစ်စဉ်ပြည်ပတင်ပို့မှုကိုကျွန်တော်တို့က 5-10% annual growth rate ကို 5-10% လောက်ကျွန်တော်တို့တားဂက်ထားတယ်ပေါ့နော်တချို့နှစ်တွေမှာ meet ဖြစ်တယ်တချို့နှစ်တွေမှာ meet မဖြစ်ဘူးအဲဒီလိုမျိုးလေးထားတယ်တစ်ချိန်မှာတော့ကျွန်တော်တို့ကတန်းချင်း၄တန်းလောက်မှာကျွန်တော်တို့က quality drive ကိုပြောင်းမယ် transformation ပေါ့နော်အခုကကျွန်တော်တို့ကခုနပြောတဲ့ quantity drive ကနေquality drive ကိုကျွန်တော်တို့ကပြောင်းဖို့အတွက်ကျွန်တော်တို့စဉ်းစားတယ်ပေါ်ဆန်းလိုဟာမျိုးကိုကျွန်တော်တို့ကကဘာမှာ introduce လုပ်အောင် introduce လုပ်အောင်ဘာကြောင့်လဲဆိုတော့ခုနပြောလို့အင်မတန်မှအရသာရှိတဲ့ဆန် basmati ကို fight နိုင်တယ်ကျွန်တော်တို့က basmati ကို fight နိုင်တယ်ဒီပေါ်ဆန်းတကယ်ကောင်းတယ်ဆိုရင်ပေါ့နော် basmati ကိုပဲကြိုက်တဲ့လူရှိတယ်ကြိုက်တဲ့လူရှိတယ်အဲ့တော့ခုနပြောလို့ကျွန်တော်တို့ကကဘာမှာကောင်းကောင်းမွန်မွန်နဲ့ကျွန်တော်တို့စားလို့ရတယ်ပါကစ္စတန်နဲ့ basmati နဲ့ပဲကဘာစီကွက်ကိုထွက်တာနော်အဲ့တော့ခုနအိန္ဒိယရဲ့Himalaya foothill မှာ site တဲ့ဒီ Himawanda တောင်ကြီးတွေမှာ site တယ်အများသောအားဖြင့်ဒီ Punjab တို့ Haryana တို့เนาะကျွန်တော်တို့ဒီပြည်နယ်တွေမှာ site လာတယ်မြောက်ပိုင်းနေရာတွေမှာပေါ့เนาะ site တဲ့ Basmati ကပါကစ္စတန်မှာလည်း site တယ် Nepal မှာလည်း site တယ်အဲ့တော့ခုနပြောလို့ပေါ့เนาะကဘာလက်ခံ ਨੇ Indian population တွေကြိုက်တယ်အဲ့လိုပဲကျွန်တော်တို့ထိုင်းနိုင်ငံထုတ်တဲ့ Jasmine ကလည်းကဘာမှာ brand ရှိတယ် Jasmine ဆန်ကြိုက်တယ်အကောင်လုံးက Jasmine San ဆိုသိကြ။အဲ့လိုပဲမြန်မာနိုင်ငံဆိုတဲ့ကျွန်တော်မြန်မာပေါ်ဆန်းကိုကျွန်တော်တို့က brand တစ်ခုနဲ့ကျွန်တော်တို့ကမြှင့်တင်ရအောင်။အဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့လွန်ခဲ့တဲ့5-6 နှစ်လောက်တည်းကကျွန်တော်ပေါ်ဆန်းရဲ့အတိတ်ပစ္စုပန်အနာဂတ်ပေါ့နော်ကျွန်တော်ဆွေးနွေးပွဲကြီးလုပ်တယ်။လုပ်ရမယ့်ဟာလေးကြီးလုပ်တယ်။ပေါ်ဆန်း Foundation တစ်ခုဖွဲ့ပြီးတော့ကျွန်တော်လုပ်ဖို့လည်းရှိတယ်။ရွှေဘိုပေါ်ဆန်းတော့ကျွန်တော်တို့က GI ပေါ့။နော်ကျွန်တော်ကဘာမှာ GI မှတ်ပုံတင်တဲ့စနစ်လုပ်ပြီးပြီ။အဲ့တော့မြန်မာပေါ်ဆန်းကိုကျွန်တော်တို့ GI မှတ်ပုံတင်လုပ်ဖို့လည်းကျွန်တော်လုပ်နေအဲ့ဒီမျိုးကလည်းတန့်ရမယ်အကုန်လုံးကလည်းတန့်တန့်ရှင်းရှင်းနဲ့ဖြစ်ရမယ်ဒါလေးလည်းကျွန်တော်တို့လုပ်နေပါအဲ့တော့ဟိုပြန်ပြောရင်တော့ကျွန်တော်တို့ရဲ့ target ဒီအမှန်တကယ်တော့ကျွန်တော်တို့ကမူလကကျွန်တော်တို့ရဲ့ target အရဆို2025မှာကျွန်တော်တန်းချင်း၄တန်းပို့ဖို့ target ရှိပြီးရင်တော့ကျွန်တော်တို့ဒီ၄တန်းဝင်းကျင်မှာပဲကျွန်တော်တို့ကမှေးထားမယ်မှေးထားပြီးတော့မှစံစဘာကဏ္ဍကနေပြီးတော့ပြပတင်ပို့တဲ့လုပ်ငန်းကိုလုပ်တဲ့အခါမှာစံကိုတင်ပို့တာတည်းကျွန်တော်တို့ကဖွဲ့နှုစီတို့နော်ကျွန်တော်တို့စီကျိတ်ပြီးဖွဲ့ပတ်တို့နောက်တစ်ခါကျွန်တော်တို့ခုနပြောခောက်ဆွဲတို့ကြာဆန်တို့အဲဒါတွေကို value added ကျွန်တော်တို့တင်ပို့ပြီးတော့ဆန်နဲ့ဆန်စကွဲဆန်ထွက်ပစ္စည်းအဲပြည်ပတင်ပို့မှုကနေကျွန်တော်အမေရိကန်ဒေါ်လာ3 billion လောက်ကျွန်တော်တို့ရဖို့အတွက်ကျွန်တော်တို့ရဲ့ original plan အဲ့လိုရှိအဲဒါပေမဲ့အခုချိန်မှာတော့ကျွန်တော်တို့ကဒီ original plan ကိုကျွန်တော်တို့ကခဏမလုပ်နိုင်တဲ့အနေအထားရှိတယ်ပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့near future မှာကျွန်တော်တို့ target ကတော့စံတန်းချိန်၄တန်းရှိတယ်။အဲစံတန်းချိန်၄တန်းပို့ပြီဆိုတဲ့အနေအထားရောက်ပြီဆိုရင်ကျွန်တော်တို့ကဒါလည်းခုနပြောလို့ဒီတစ်နှစ်နှစ်နှစ်နဲ့မရသေးပါဘူး။ကျွန်တော်တို့ခုနပြောလို့ဒီနှစ်ကိုကျွန်တော်တို့က 2.5 million လောက်ကျွန်တော်တို့ target ထားတယ်။လာမယ့်နှစ်လည်းဒီဝင်းကျင်လောက်ပဲကျွန်တော်တို့ target ထားတယ်။နောက် conflict area တွေအများကြီးရှိတယ်။အဲအဲ့တော့ conflict area တွေတည်ငြိမ်သွားတယ်ဆိုတမျိုး orange ဖြစ်တာပေါ့နော်။အဲ့တော့နောက်ပိုင်းမှာတော့ကျွန်တော်တို့ကစံနဲ့စံထွက်ပစ္စည်းစံမှုန့်စံချာစံပေါ့နော်စံခောက်ဆွဲအဲဒါတွေဦးစားပေးမယ်နောက်ဖွဲ့နှုစီကျွန်တော်ဖွဲ့နှုစီစီချမ်းပေါ့စီချမ်းစီကြောကတော့ပြည်တွင်းစားသုံးမှုကျွန်တော်လုပ်နေစီချမ်းကတော့ကျွန်တော်တို့ export လုပ်ဖို့ရှိအဲ့တော့ဘယ်လိုပဲဖြစ်ကျွန်တော်တို့ target ကတော့စံနဲ့စံထွက်ပစ္စည်းကနေပြီးတော့ American dollar ကျွန်တော်တို့3 billion USD ရဖို့ကျွန်တော်တို့ target ရှိပါတယ်အဲ့တော့အဲ့ target ကိုကျွန်တော်တို့အချိန်နေပေးသလောက်ပေါ့နော်ကျွန်တော်တို့စူးစမ်းနေတယ်အဲခုနကျွန်တော်တို့အနှစ်ချုပ်ပြန်ပြောရရင်တော့ကျွန်တော်တို့ရဲ့ vision ကတော့ကျွန်တော်တို့က quantitative growth မဟုတ်ဘူးအဲ qualitative growth နဲ့ကျွန်တော်တို့ကဟိုသွားဖို့ရည်ရွယ်ထားတယ်နောက်ပေါ်ဆန်းလိုစံမျိုးကျွန်တော်တို့မြန်မာနိုင်ငံမှာဟိုပြည်သူအများစုလည်းကြိုက်တယ်နိုင်ငံတကာလည်းကြိုက်နိုင်တယ်ဆိုတဲ့စံမျိုးကိုကျွန်တော်တို့က export product တစ်ခုဖြစ်လုပ်နိုင်အောင်လုပ်ဆောင်ရွက်နေတယ်လက်တလုံးမှာတော့လုပ်မရသေးဘူးဒါတလုံးမှာတော့ကျွန်တော်တို့ကပေါ်ဆန်းကိုပို့လို့ကိုမရကျွန်တော်တို့ကဘာဖြစ်လို့ပြည်တွင်းဈေးကွက်ကအခြေအနေကြောင့်ကျွန်တော်တို့ကဟိုပြည်သူတွေကြိုက်နှက်တတ်တယ်အနေအထားမျိုးဖြစ်နေတာဖြစ်တဲ့အတွက်ပေါ့နော်ဒါလေးကျွန်တော်တို့ဆောင်ရွက်နေတယ်နောက်တစ်ခုကတော့ပေါ်ဆန်းကတော့ကျွန်တော်တို့ကတရာသီပဲစိုက်လို့ရတယ်ပေါ်ဆန်းရဲ့အနေအထားဒီကရာသီစဘာဖြစ်တယ်တက်တန်းစဘာမဟုတ်နောက်တက်တန်းစဘာမဟုတ်တယ်ဖြစ်တယ်နှွေစဘာစိုက်မရဘူးတရာသီပဲစိုက်လို့ရတယ်အဲ့တော့ဒီတစ်နှစ်ပေါ်တဲ့စဘာကိုကျွန်တော်တို့ကနှစ်ပေါက်သိမ်းထားနှစ်ပေါက်တင်တာနောက်မဲ့နှစ်ထိတင်ထားပြီးတော့သွားရတယ်အနေဒါဖြစ်တယ်အဲ့တော့ဒါကိုလည်းပေါ်ဆန်းကိုကျွန်တော်တို့ကယာတိမရွေးဆိုင်နိုင်အောင်နော်ဘိုင်ယိုတက်ကနိုလော်ဂျီနီးလန်းနဲ့စိုက်ပျိုးရေးသုတေသနတို့ဘာလို့ပြင်ဆင်ပြီးလုပ်တာရှိတယ်အဲ့တော့ပြင်ဆင်ပြီးလုပ်တဲ့ဟာရဲ့အရည်သွေးပေါ့နော်အရည်သွေးဘယ်လောက်ကောင်းတယ် eating quality ဘယ်လောက်ကောင်းတယ်ဒါတွေကကစားကျွန်တော်တို့ဆောင်ရွက်နေပါတယ်ဒါတွေကတော့ long term
နေထားပေါ့နော်အဲ့တော့ခုနပြောလို့ရာသီစဘာနေတက်တန်းစဘာဖြစ်သွားရင်တော့ကျွန်တော်အထွက်နှုံးပုံများလာမယ်ပေါ့နော်နောက်ကျွန်တော်တို့ဆန်စဘာနဲ့ဆက်ဆက်ပြီးတော့ကျွန်တော်လောက်ရမယ်လုပ်ငန်းစဉ်တွေကတော့ကျွန်တော်တို့ကဒီဆယ်ရေတောက်စနစ်ဖွံ့ဖြိုးတိုးတက်ဖို့ပေါ့နော်ကျွန်တော်တို့ကနောက်ဆုံးအရင်ဆက်လိုက်လို့ရှိရင်တောင်သူတွေတောင်းဆိုတာငွေလည်းမဟုတ်ဘာမှမဟုတ်ရေပဲတကယ်တမ်းကတော့အထူးသဖြင့်ဒုတိယသီးနှံ second crop တတိယသီးနှံနော် third crop စိုက်နိုင်မှုအတွက်ရေလိုတာပေါ့အဲ့တော့ရေကိုကျွန်တော်တို့ကဆယ်တွေကျွန်တော်တို့ရှိပြီးမြောင်းနေနဲ့ကျွန်တော်တို့ကစနစ်တကျဖြန့်ဖြိုးတဲ့ distribution ကိစ္စလေးတွေကိုကျွန်တော်တို့ကလုပ်နိုင်မယ်ဆိုရင်ဆယ်ရေတောက်စနစ်တွေများလာပြီဆိုကျွန်တော်သီးနှံပုံစံတွေအလိုက်ဖွံ့ဖြိုးပုံများလာလိမ့်မယ်ပေါ့နော်ဒီလိုမျိုးလေးဖြစ်ပါတယ်